အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာဆိုတော့ Minecraft ထဲမှာမိုက်စာဘန်နာလောက်တဲ့နေလေးတော့ထပ်ပြီးတော့ပြောပြပြရအောင်မှာဖြစ်ပါတယ်ကြောက်ဒီနေ့ဗီဒီယိုလေးမှာ Minecraft ထဲကဘယ်ဘန်နာလောက်နေလေးတော့ထပ်ပြီးတော့ပြောပြပြရအောင်မှာလဲဆိုအားလုံးမကြည့်လိုက်ကြရအောင်